မင်္ဂလာရှိသောနေ့ရက်လေးပါရှင်ကျမတို့ IBC TV News ရဲ့ဇူလိုင်လ25ရက်နေ့ International Bodhi Education Center အပြည်ပြည်ဆိုင်ရာဗုဒ္ဓဘာသာပညာရေးစင်တာအကြောင်းတော်ကြီးရဲ့လှုပ်ရှားဆောင်ရွက်မှုများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ IBC ဖုံးတော်ကြီးတွေပညာရေးထက်တန်းဆောင်အဆမ်ဘလီပြုလုပ်ခြင်း IBC SWO အသင်းသားများနဲ့အစည်းအဝေးပွဲကျင်းပခြင်းဆွန်ကလာခရိုင်ခေါင်းငယ်မြို့နယ်ဆရာတော်ဦးတီလာစာရနှင့်ဒါရိုက်တာများမှအဟာရဒါနဆွန်စက်ကတ်ခြင်း KBU ကျွန်းလာဗုဒ္ဓတက္ကသိုလ်ရှိတန်ဃာတော်များအားကိုဗစ်ကာကွယ်ဆေးထိုးခြင်း IBC နှင့် KBU အဟာရဒါနကုသိုလ်ရှင်များစတဲ့အကြောင်းအရာများကိုကျွန်မဇွန်သတိမောင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တဒနာရနှင့်2566ခုကောစာတက္ကရီ1384ခုနှစ်ဝါဆိုလာပြီကျော်73ရက်ခရစ်နှစ်2022ခုနှစ် IBC ဖုံးတော်ကြီးတင်ပညာရေးထက်တန်းကျောင်း၌ပုံမှန်ကျင်းပမည်ဖြစ်သောစုံညီစုဝေးကျောင်းဇံမဏီအားကျောင်းသားကျောင်းသူများသည်ခုနှစ်နှစ်ဖျားရှိခိုးပြီးကာရဝပြုကြပြီး IBC နိုင်ကဆရာတော်ဖုံးဖို့ဦးဓမ္မမှာကျောင်းသားကျောင်းသူများအားဒိမာရေးကြီးစီရင်ဩဝါဒကထာများမိန့်ကြားခဲ့ပါတယ်ရှင်ဇူလိုင်လ24ရက်နေ့တွင်IBC ဆရာတော်ဖုံဖုံဦးစီးတည်ထောင်သော IBC SWO လူမှုကူညီရေးအသင်းရုံးခန်းတွင်အစည်းအဝေးပြုလုပ်ခဲ့ပါရရှင်။အဆိုပါအစည်းအဝေးပွဲတွင် IBC ဆရာတော်နှင့်တန်ဃာတော်များထိုင်းနိုင်ငံမှရှင့်နေကြီးပန်နဝက်နှင့်တာဝန်ရှိပုဂ္ဂိုလ်များတက်ရောက်ခဲ့ပြီးထိုင်းနိုင်ငံ၏အသင်းအဖွဲ့ဆိုင်ရာဥပဒေများကိုရှင်းလင်းပြောကြားခဲ့ပါရရှင်။ထို့နောက်တွင်အသင်း၏ဩခရာဒူဩခရာနိုင်ကများအတွင်မူများရွေးချယ်တင်မြှောက်ခဲ့ပြီးရေရှိတည်တံ့ခိုင်မြဲစေရန်နှင့်ထိုင်းမြန်မာချစ်ကြည်၏ဗုဒ္ဓသာသနာပြုကျောင်းဖြစ်ပေါ်ရေးကိုရှေ့ရှုဆွေးနွေးခဲ့ကြပါရရှင်။ထို့နောက်ဗုဒ္ဓသာသနာစည်းရန်တည်တူဟုသုံးချက်ရွတ်ဆိုကအစည်းအဝေးကိုပြီးဆုံးခဲ့ပါရရှင်။ညချမ်းချိန်ခါ၌ထိုင်းနိုင်ငံတောင်ပိုင်းဟဲ့ရိုင်မြို့တွင် IBEC SWO လူမှုကွန်ရက်အသင်းမှဦးစီးကျင်းပသော IBEC ဆရာတော်အခမဟာတတမဇောအဓိကဒစစတောဟုံကပငင်းချင်ရေးဆုရှင်ဤတရားပွဲတော်အားအာမြင်စွာပြမြောက်ခဲ့ပြီးအဆိုပါတရားပွဲ၌ IBEC SWO အသင်းသားများအား IBEC ဆရာတော်ဖုံဖုံမှဂုဏ်ပြုဆုလဲများပေးအပ်ခဲ့ပါရရှင်စွန်ခွာခိုင်ခေါင်းငန်းမြို့နှင့်ဆရာတော်ဦးတီလာစာရနှင့်တပည့်ဒါယိကာဒါယိကာမများမှ IBEC ဆရာတော်နှင့်တန်ဃာတော်များအားအဟာရဂျန္နာဆွန်စက်ကတ်လူတန်းပြီးIBC SWO အသင်းသားများအားစားသောက်ဖွယ်ရာများဖြင့်နေလယ်စာများတည်ခင်းအခမ်းအနားကြောင်းသိရပါရရှင်။ IBC ဆရာတော်နှင့်တပည့်များသည်ထိုင်းနိုင်ငံတောင်ပိုင်းဟဲ့ရိုင်မြို့မှဘန်ကောက်မြို့သို့ပြန်လည်ထွက်ခွာခဲ့ရာ IBC SWO အသင်းသားများမှဟဲ့ရိုင်လေးစိတ်သို့လိုက်လံပို့ဆောင်ခဲ့ကြောင်းသိရပါရရှင်။ဒီသတင်းကြောင်းအရာများကိုကိုလင်းအောင် IBC TV News မှပေးပို့ခဲ့ခြင်းဖြစ်ပါရရှင်။KBU ကျောင်းလာဘောရတက်ကတော်၌ရင်းသောနေထိုင်ကြသောစာတင်စာကြားတန်ဃာတော်အပားတရားကျော်တို့အားကိုဗစ်ကာကွယ်ဆေးများကိုကျောင်းလာမြို့နယ်ပြည်သူစေယုံမှသူနာပြုဆရာဆရာမများမှလာရောက်ကာကွယ်ဆေးထိုးကုသိုလ်ယူခဲ့ကြပါရရှင် IBC ၌ရင်းသောနေထိုင်ကြသောတန်ဃာတော်တို့အားအာယောဇန်းနှင့်နေဇန်အဟာရဒါနဆွန်စက်ကလှူဒါန်းပေးကြသည့်ကိုကိုကမ္ပဏီအားအထူးပင်ကျေးဇူးတင်ရှိပါရရှင် KBU ကျောင်းလာဘောရတက်ကတော်၌ရင်းသောနေထိုင်ကြသောတန်ဃာတော်တို့အားတနေ့တောင်စွာအဟာရဒါနလှူဒါန်းပေးကြသည့်ဒေါ်လာလာဝင်းအားရည်စူး၍ဖူးမော့စတိုးမိသားစုအားအထူးပင်ကျေးဇူးတင်ရှိပါရရှင်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိပီဒုက္ခရောဂါပိဒုက္ခတို့မှကင်းလို့၍ဒိဋ္ဌိသောမြန်မာနိုင်ငံကြီးကိုအမြဲဆုံးပိုင်ဆိုင်နိုင်ပါစေလို့ကျွန်မသူတိတိမောင်နဲ့ IBC ဝန်တော်သားများကဆုမွန်ကောင်းတောင်းလိုက်ပါရရှင်။အားလုံးကိုကျေးဇူးတင်ပါရရှင်။